ทีนี้พะพะมาတော့เสี่ยมิ้วเวหินเนื้อลงหน้าเปลี่ยนไปสุเรวุฒุตุลีเว้ဖြစ်ပါတယ်ရှင်ကျွန်တော်ချက်သူတွေတချင်ချင်းတွင်ကျွန်တော်ပြန်ရမည်ပြန်ပတ်သည်သူဖြစ်နေလိမ့်မည်ဟုကျွန်တော်မတွေးထားခဲ့ဘူးခြင်းသည်သူ့ကိုကျွန်တော်ပြန်ပတ်ဟုဘယ်တော့မှတွေးမထင်ထားခဲ့ခြင်းကြောင့်ဖြစ်ကောင်းဖြစ်ပါလိမ့်မည်ဘာပဲပြောပြောကျမတော့မိမိစကားကိုနားထောင်လိုက်ခြင်း ਨੇ မောင်နဲ့တသက်လုံးလက်တွဲသွားမယ်ဘဝလမ်းမှာဒီကိစ္စကြောင့်နဲ့တချင်ချင်းကျမတို့စိတ်ထဲစနိုးစနောင်မဖြစ်စေချင်ဘူးချစ်သူဤစကားသည်တိုင်မြင်ခြင်းလည်းမဟုတ်ရင်ဖွင့်ခြင်းလည်းမမီတော်တော်ချစ်သူစကားနောက်တွင်ရှောင်လဲချက်မပေးဘဲခေါင်းညှိစေခြင်းသည်အစောအစတို့ကကဲ့ညီနေသည်ကျွန်တော်ကဘာစကားမှမပြောဘဲသူ့ခနဲ့စုတ်တဲ့ချက်တက်လိုက်တော့ဒီကိစ္စပြဿနာမှမဟုတ်ဘဲမောင်ရေ ဆိုဒီစကားတဲ့နေ့တူကျွန်တော်ဤရှုပ်ပွပွစပင်းတွေတဲ့သူချစ်သူကလက်ချောင်းကလေးတွေထိုးဖွာကမှွေနေခဲ့သည်ခတ်တော်လေးခက်သည်ဒီကိစ္စကိုကျွန်တော်ခွင့်မပြုပြင်လေလေအတော်လေးသဘောထားသေးတင်ရရောက်တော်မီရောက်ခမစကားကိုနားမထောင်ခြင်းသူဆိုသည်ဂုံဖို့ကိုလည်းမဖြစ်မနေရတော်မီအမှန်တကယ်တွင်ဒီကိစ္စကိုကျွန်တော်ကခွင့်မပြုခြင်းသည်တော့မဟုတ် ချစ်သူစီမစကားကိုကြားရတော့ခါကျွန်တော်စိတ်ရှုပ်သွားခြင်းသာဖြစ်သည်ရှေးရိုးဆွဲသည်ဟုခေါ်မလားဘာမှမသိတော့အယူဝါဒတစ်ခုကိုလက်ကင်ထားသည်ဟုခေါ်မလားသူတို့တောင်တေချာသိနိုင်မည်မသိတော့လုံရဲ့အချို့ကိုမိမကြီးတော်တော်များများလောက်ကြသည်ဒီထဲတွင်ကျွန်တော်ရောက်ခမလောင်ကြီးလဲပါသည်ထူလဲထူးစမ်းသည်ကျွန်တော်ဘက်ကကြည်လင်မကျင်နှက်စရာလဲကောင်းသည်ကျွန်တော်တစ်ခုခုပြောကြည်လင်လဲ ကျွန်တော်တို့အတွဲဆိုဒီစကားကိုမဖြစ်မနေကြားရလေအောင်မြေဒီနဲ့စသည်အချို့သောကိစ္စများကိုကျွန်တော်ကယုံကြည်တတ်သည်မဟုတ်ပေမယုံကြည်တတ်သည်လည်းမဟုတ်အခုကိစ္စတွင်လဲကျွန်တော်ရောက်ခမနောက်နေရာကသူ့သမီးကျွန်တော်ကြီးစားကိုကျွန်တော်နဲ့လက်ချက်ခံနေမှာကောက်ခံခင်ကဒီနှစ်ထဲမှာလက်မထက်နဲ့အောင်ဟုဆိုလာသည်ဗေဒင်အယူနဲ့အယူတွေကျွန်တော်မသိ ကျွန်တော်သိတာကတော့ကျွန်တော်အစ္စတနောက်၌ယုံရင်းဆန်ခဲ့ဖြစ်နေသည့်ဝင်းတိုချင်းတစ်ခုပင်ဖြစ်သည်ထိုဝင်းတိုချင်းသည်အန်တီသမီးကိုမင်းကြီးမင်းလေးနဲ့ညီနောင်နှစ်ပါးတည်းကမင်းလေးနဲ့နဲ့စူလျာရစ်ပတ်ပေးအောင်မှာမို့ဒီနှစ်တော့မင်းတို့လက်ဖက်နဲ့ကြနဲ့အောင်ဟူသောစကားကိုစတင်ကြားသိခဲ့ရသည့်အခါမှစ၍ပေါ်ပေါက်လာခြင်းဖြစ်သည်ဟုဆိုလျင်ပို၍မှန်ပေလိမ့်မည် စကားကိုကြားကြားချင်းကျွန်တော်နှုတ်မှဟက်ခနဲ့အတန်မီသွားသည်အထိရေပြစ်သွားခဲ့သည်။နက်နှစ်ပေးစားအောင်မှမူမယူပါနဲ့အောင်ဆိုသည့်စကားသည်အမှန်စင်စစ်ကျွန်တော်အတွက်တော့ခွက်ထိုးခွက်လန်းရည်ချင်းစရာကောင်းနေသည့်ပြက်လုံးတစ်ခုပင်ဖြစ်နေသည်။နက်ဟူသောဝဟယသည်ကျွန်တော်အတွက်ယုံကြည်ရာတစ်ခုကိုတိဆောက်နိုင်ရန်ဘယ်တော့ခါမှအသုံးမဝင်ခဲ့သောဝိသေသတစ်ခုသာဖြစ်ခဲ့သည်။ အမှန်တကယ်တွင်နက်ဟူသည်ကျွန်တော်အတွက်အစိမ့်သက်သက်တော်မဟုတ်ခဲ။ကျွန်တော်နေထိုင်ရာရက်ွက်ထိတ်တွင်နက်ကုန်းတစ်ခုရှိသည်။ထိုနက်ကုန်းကိုလည်းအပ်ပွဲတက်ပွဲဆိုကားတွင်နှစ်စဉ်ကျင်းပလေရှိသည်။ငယ်စဉ်နှုန်းကနက်ကနားပွဲမှတစ်ချင်းချင်းတစ်ချိုင်းချိုင်းအတန်တွင်ကြားနှင်အယံပျော်သည်။တငယ်ချင်းတွေစုကနက်ကနားပွဲသို့ချီတက်ပြီးမနှဲလေးနှဲ့ယုတ်ထဲမှဘဲဥပြုတ်အလစ်တုတ်တာ ကနားပွဲမှာနက်ကတော့အချောက်ကြီးကိုမျက်စပြစ်တာကိုကြီးကျော်နဲ့ရင်ွယ်မှာအရက်ပလင်းကိုစွတ်ခနဲ့ယူခဲ့တာတွေကိုအုပ်စုလိုက်လုပ်ခဲ့ဘူးသည်။တခါတည်းရန်နတ်ဝင်ချင်းဟန်ဆောင်ပြီးကနားပွဲမှာကြက်ကောင်လုံးကြုံများအားယူစားခဲ့ဘူးသည်။နက်တေအတွက်ပွဲပြင်ထားသည့်မပြောပြမြတ်ကိုယူပြီးလမ်းထဲမှာကလေးအုပ်စုကိုတယောက်တစ်လုံးကြားဝေခဲ့ဘူးသည်။ကျွန်တော်တို့အကြောင်းကိုအဖွားသိတော့နင်တို့နက်ကိုဘ
ြစ်စီဖြစ်နေမှာပေါ့အဖွားရဲ့ဟူအဖွားကိုရဲတွန်းသွေးကပြန်ပြောခဲ့ဘူးသည်အဲ့ဒီကလေးကမင်းကြီးမင်းလေးနဲ့ဆိုတာကိုကြားခဲ့ဘူးသည်တထောင်လောက်ရှိသည့်အယုတ်ကိုရင်စည်းခါးစည်းတွေဝင်တောင်ရှိပစိုးတရင်တိုက်ခေါင်းပေါင်းစတလူလူနဲ့နတ်တို့ဤချက်ဝတ်တစားအပြည့်စုံနဲ့နတ်ဆိုသည်ကိုလည်းမသိစိတ်မှမှတ်သားခဲ့ဘူးသည်အချို့နဲ့ရုပ်တွေကကော်နှစ်လှုပ်ထားခြင်းဖြစ်ပြီးအချို့ကပလတ်စတစ်အချို့ကသစ်သားစသဖြင့်မျိုးစုံရှိလေသည်အခုအဲ့ဒီနဲ့နှစ်ပါးထဲမှာမင်းလေးဆိုသောနတ်သည်ကျွန်တော်သည်ငယ်ငယ်ကလေးကပြိုင်ဘက်တစ်ယောက်နှင့်ရင်ဆိုင်ရခြင်းကိုခုံမင်သူဖြစ်သည်ပြိုင်ဘက်သည်ကျွန်တော်တို့ဘယ်သောအခါမှရင်သူမဟုတ်တ
တခါတည်းရန်အလွန်ရင်းနှီးချစ်ခင်သောတငယ်ချင်းတစ်ယောက်ပင်ဖြစ်နေတတ်သေးသည်ငငယ်တုန်းကလက်လှဲ၍အာဆန်ပွဲရေကူးပြိုင်ပွဲကြာထိုးပွဲပြီးတော့ကားမောင်းပြိုင်ပွဲမိန်းကလေးတယောက်ကိုပြိုင်လိုက်ပွဲစသည့်ကိစ္စများတွင်ကျွန်တော်အတွက်အနည်းဆုံးပြိုင်ဘက်တယောက်တော့ရှိနေတတ်သည်ကျွန်တော်ဘက်မှနိုင်သည်ဖြစ်စေရှုံးသည်ဖြစ်စေ၎င်းပြိုင်ဘက်သည်ကျွန်တော်၏ရန်သူတယောက်ဘယ်သောအခါမှဖြစ်မသွားခင်ကျွန်တော်ဘဝ၏ပြိုင်ဘက်များစွာတွင်ယခုကဲ့သို့နောက်တစ်ပါးနှင့်ပြိုင်ဘက်ဖြင့်ဘယ်သောအခါမှရှိမနေခဲ့ခြင်းသည်ကျွန်တော်အတွက်အထူးဆန်းဆုံးဖြစ်သည်ထို့အတွက်ဤနေ့ရုပ်ကလေးကိုချစ်သူကကျွန်တော်ကိုပြသည့်အခါကျွန်တော်ဟက်ဟက်ပက်ပက်ရေခဲ့ခြင်းဖြစ်သည်အမှန်စစ်စစ်တွင်ကျွန်တော်ရည်နိုင်ခဲ့ခြင်းမှာခိတ္တခဏမျှသာဖြစ်သည်မိမေကပြောတယ်မောင်ရဲ့ညဘက်ရောက်ရင်ကျွန်မဒီနေ့ရုပ်ကိုဖက်ပြီးအိပ်ရမယ်တဲ့ဟမ်ချစ်သူဤစကားဆုံးတွင်စားလက်စားပေါက်စီမင်းဟိုမယုတ်ဒီမယောက်လေချောင်းတွင်တစ်ဆူဆူကြီးဖြစ်သွားသည်ဘယ်မှတော့ကျွန်တော်ချစ်သူနှင့်ဖက်အိမ်မိကောင်တစုံတစ်ခုသည်ကျွန်တော်စိတ်ထဲသို့အဆုလက်အပြုံလိုက်တိုးဝင်လာသည်ကျွန်တော်မျက်ဝန်းသည်ချစ်သူပြသည့်အယုတ်စီသို့မထင်မှတ်ပဲရောက်သွားခဲ့သည်ချစ်သူပွေ့ဖွက်ထားသောနန်းရုပ်ကလေးကမျက်လုံးပြူပြူနှာရံပေါ်ပေါ်နခဲနီဆူထားသောနခဲအစုံကွေးညွတ်အောင်ရေနေသည့်ပုံလေးကတကင်းကိုအမြင်ကက်စရာကောင်းနေသည်။နေရုပ်ကလေး၏မျက်နှာပြင်မှလည်းကြွေရောင်ပေါက်ခါဝုန်းမွန်နေသည်။မျက်တောင်လေးတွေကော့ပြဲနေပုံကအသေးရစရာပင်ကောင်းသေးတော့သည်။ဟုတ်တယ်မောင်ရဲ့မမေကပြောတယ်တလားတတီတဲ့။ကျမလည်းတိတ်တော့နားမလည်ဘူးမောင်ရဲ့။ကျမကလက်ပြာလှလို့တဲ့။ဒါကြောင့်နှက်ကောက်တာလို့တော့မမေကပြောတာပဲ။ဒုတိယအကြိမ်ကျွန်တော်ပါဇက်ကဟန်းဟုဖြစ်မသွားစေရန်ပေါက်စီဖြင့်အမြန်ပိတ်လိုက်ရသည်ချစ်သူပြောသောစကားသည်ကျွန်တော်အတွက်အထူးဆန်းတွေကြီးသာဖြစ်နေသည်ပကံခေဦးကအကြီးကြီးရဟန်းများကိုပင်ကျွန်တော်စိတ်ထဲကမစီမဆိုင်ပြေးပြီးမြင်ယောင်နေမိသေးသည်နေပြာလှလို့နက်ကကောက်တာတဲ့ရာရာဆဆဘာလို့စိတ်တူမှန်းမသိကျွန်တော်စိတ်တူသွားသည်ချစ်သူလက်ထဲမှနတ်ရုပ်ကလေးသာတက်ရှိဖြစ်မည်ဆိုနှင်းကျွန်တော်နှင်းပြိုင်ပွဲတစ်ပွဲဖြစ်တော်မည်ချစ်သူကလည်းနှဲ့ရုပ်ကလေးကိုသဘောကျနေပုံတော့ရသည်တထောင်တသာရှိသည့်နှဲ့ရုပ်ကလေးကတော့ချစ်သူလက်ထဲတွင်တလှုပ်လှုပ်မောင်ကြီးဒီနှဲ့ရုပ်ကိုစော့ပင်နဲ့နှခမ်းမွေးတက်ပေးလိုက်ရင်ကောင်းမယ်နော်မောင်နဲ့တော်တော်တူသွားမယ်နှခုကလေးကအသားညိုသောကျွန်တော်မျက်နှာမဲပုတ်ပုတ်ဖြစ်နေသည်ကိုသတိမထားမိလောက်အောင်မင်းချစ်သူကနှဲ့ရုပ်ကလေးပေါ်စိတ်ဝင်စားနေသည်နှဲ့ရုပ်ကလေး၏ရင်စည်းခါးစည်းတွေကိုဖြီလိုက်ပြန်ချီလိုက်နဲ့ကျွန်တော်ရှင်နိုင်ကျွန်တော်ချစ်သူတော်တော်လှုပ်ရှုပ်နေသည်ကျွန်တော်ရှင်မချစ်သူနှင့်နေရုပ်ကလေးတို့၏မြင်ကွင်းသည်တစားတစားနှင့်ကျွန်တော်တို့ခါးသက်စရာဖြစ်လာခဲ့သည်ကျွန်တော်ဤရှုပ်ပွားပွားသမင်းတွေချား၌သာအမြင်နဲ့ရှိနေတက်ခဲ့သောကျွန်တော်ချစ်သူ၏လက်ချောင်းလေးများသည်အခုတော့သူမနေရုပ်ဤဝေလဲတော်ရွှေပစိုးကိုဖြီလိုက်ပြန်စည်းလိုက်လှုပ်ဖို့အတွက်ဖြစ်နေခဲ့ပြီကျွန်တော်ဤမကျင့်နှက်မှုတို့ဤနောက်တွင်အပြင်ထွက်ရန်ချစ်သူကိုပြောလိုက်မိပြီးသားဖြစ်နေသည်ချစ်သူကတော့ဘာမှမသိသည့်ပုံစံဖြင့်ခနာဆောင်ဟုဆိုကသူမအခန်းစီသို့ဝင်သွားသည်ထိုချိန်၌ကျွန်တော်မတ်တရက်မိရသားဖြစ်သွားလောက်အောင်မင်းကျွန်တော်ဣဇတာသို့ပြိုကျသွားခြင်းဖြစ်သည်ကျွန်တော်မျက်ဝန်းထဲတွင်ချစ်သူသည်နှဲ့ရုပ်ကလေးကိုပွေ့ဖက်ကသူမအခန်းထဲသို့တွက်လက်စွာဝင်သွားသည်ချစ်သူဤအိတ်ခဲနေသောကျွန်တော်ထက်အရင်ဝင်ခွင့်ရှိသည့်အကောင်ချစ်သူဤလျှို့ဝှက်အပ်သောချင်းရာကိုကျွန်တော်ထက်အရင်ကြည်ခွင့်ရှိသည့်အကောင်ချစ်သူဤအိတ်ရာပေါ်တွင်ချစ်သူနှင့်အိမ်မိအကောင်တိမှုမတိမှုတို့သည်ကျွန်တော်အာယုံကိုလွှမ်းမိုးဖြတ်ကျက်ထားသည်ထိုင်ကုန်ပေါ်မှဝန်းခနဲပြန်ထိုင်ချလိုက်တော့လဲကျွန်တော်စိတ်တွေစူးစီးလို့မရဖြစ်နေသည်ချစ်သူဤပွေဖက်ခြင်းကိုခံထားရသည့်အကောင်သည်တတ်ရှိလောတတ်မဲ့လောဝေခွဲနိုင်မှုဆွမ်းအားတစ်ခုကျွန်တော်အာယုံမှာအစင်သင့်ရှိမနေခင်နတ်ဆိုတာလူပဇက်ဖျားမှာတွင်ကျဲလာတဲ့ဝေါ်ဟာရပါကွာနတ်ကတော်ဆိုတဲ့သူတွေကလည်းသူတို့လုပ်ငန်းအစဉ်ပြေဖို့နတ်ဆိုတာကိုသူတို့ရဲ့ဇက်ကောင်တွေလိုလှုပ်ရှားအသက်သွင်းနေတာတကယ်38မိနစ်တွေဟာပကံခစ်တွေကပေါ်လာတာဒီနေ့ထိဘယ်ရှိနိုင်မှာတော့မလဲကျွတ်တန်းဝင်ကုန်တော့ရောပေါ့အဖေပြောခဲ့မှုသောစကားကကျွန်တော်အာယုံမှာပေါ်လာသည်အဖေပြောခဲ့သလိုနတ်တွေကျွတ်တန်းဝင်ခြင်းမဝင်ခြင်းဆိုသောအကြောင်းအရာထက်လက်ရှိအခြေအနေကသာကျွန်တော်ကိုစီးစီးပိုင်ပိုင်နှိမ့်ဆက်နေသည်တင်းကတွင်ကျွန်တော်တကူလုံးရှိသွေးများပူနွေးစုပွက်လာသလိုခံစားလိုက်ရသည်
အဲ့ဒီညကကျွန်တော်အိတ်မပြောခြင်းဒီချစ်သူကိုသတိရခြင်းကြောင့်မဟုတ်ဘဲချစ်သူ၏နှဲ့ယုတ်လေးကိုသတိရခြင်းကြောင့်ဖြစ်နေသည်ကိုအံ့ဩစွာသိလိုက်ရသည်အရင်ညတွင်၌ချစ်သူနှင့်ဖုံးပြောနေချစ်သူ၏အကြောင်းမှလဲ၍ဘာမှမပြောတတ်ခဲ့တော့လဲဒီညတွင်ပြောစရာတစ်ခုတိုးနေသလိုခံစားရသည်ညဆယ့်နှစ်နာရီကျော်ပြီနှဲ့ယုတ်ကလေးအခုချိန်ဘမရှိနေမလဲကျွန်တော်ချစ်သူနဲ့နှဲ့ယုတ်ကလေးဟာဒီနေ့လက်ထက်တဲ့နေ့ဆိုတော့သူတို့အတွက်ဒီညဟာမင်္ဂလာဦးညတညလားကျွန်တော်အတွေးများ၏နောက်တွင်ကျမလေးပြားလှလို့နက်ကောက်တာဆိုသောချစ်သူ၏စကားကဖျို့ဖျေးရောက်ရက်ခတ်နေသည်ချစ်သူနှင့်နှဲ့ယုတ်လေးနှဲ့ယုတ်လေးနှင့်ကျွန်တော်ချစ်သူတက်ရှိတက်မဲ့ဟူသည်ကျွန်တော်အာရုံတွင်ဝေခွဲမရအောင်ပူးကပ်နေသည်အရင်နှစ်တွေထဲပို၍အေးပါသည်ဟုပြောနေကြသောစောင်းညအလဲတွင်ကျွန်တော်နှစ်ဖူးပြင်၌ချွေးသည်တို့ရီးလေးခုန်နေကြသည်အာရုံတစ်ခု၏စိတ်ဆော်မှုအောက်တွင်ချစ်သူ၏ဖုန်းနံပါတ်ကိုနှိပ်ပြီးတဲ့သားဖြစ်သွားသည်ဟယ်လိုဟယ်လိုမီဘေးကနှဲ့ယုတ်လေးရောအလော30မေးဖြစ်လိုက်သောကျွန်တော်စကားသံတို့သည်အလဲလဲအပြူပြူနှင့်အစီအစဉ်မကျဖြစ်နေသည်ကျွန်တော်ဤဖျို့ဖျဲစကားသံများအဆုံးတွင်ချစ်သူကတော့ဘာဖြစ်တာလဲမောင်ရာနှဲ့ယုတ်လေးဟာကျမဘေးမှာရှိနေပါတယ်ဟူပြောလာသည်ဖြစ်နိုင်ရင်အဲ့နှဲ့ယုတ်ကိုဂရင်းပေါ်မှာမထားဘဲတနေရာမှာထောင်ထားလိုက်ပါလားမီမောင်စိတ်ထဲမှာဟာကွာမောင်ဘယ်လိုပြောရမလဲမသိဘူးကွာအော်မောင်ရေကျမမောင်ဘာများဖြစ်နေတာမှတ်တယ်မောင်ကတဝင်တုံနေတာကိုအယုတ်မောင်ရေအယုတ်သူကကျမကိုဘာမှလုပ်လို့မရအောင်ကျမကပဲသူ့ကိုတစ်ခုခုလုပ်လို့ရမယ်ဥပမာအဘွားပေါ့မောင်ရေတော်ပြီကွာမောင်ကမနောက်နဲ့မောင်အတိပြောနေတာမောင်စိတ်ထဲမှာတမျိုးကြီးပဲကွာနှဲ့ယုတ်ကိုတနေရာရာမှာထားလိုက်ပါကွာနော်ဟာမောင်ကလေနှဲ့ယုတ်ကကျမကလေးပေါ်မှာတလားတိတိရှိနေရမယ်လို့မင်းမင်းကပြောထားတယ်လေအခုမှတညတော့မပြည့်သေးဘူးဒါကလေမောင်နဲ့ကျမရဲ့နှောင်ရည်အတွက်လေကျမနှဲ့ယုတ်လေးကိုလက်ထပ်ပြီးမှမောင်နဲ့လက်ထပ်လို့အဆင်ပြေမယ်လို့လေမောင်ကမင်းမင်းကပြောထားပြီးသားဥစ္စာပြောကမှနှဲ့ယုတ်ကြီးကိုကြည့်မိတယ်နှဲ့ယုတ်ပစိုးပြေးနေတယ်မောင်ရေဖုံးပြောပြီးမှပစိုးပြန်စည်းပေးရအောင်မယ်ဟာကွာတော်ပြီဒီအဆုတ်ပလုံနှဲ့ယုတ်ကြောင့်ထဲ့မပြောနေတော့ဒီနှဲ့ယုတ်နဲ့မောင်နဲ့မကြခင်မှာစည်ရင်ရှင်းမှာဖြစ်တော့မယ်ပြောပြီးကျွန်တော်ဖုံးပေးလိုက်တော့ချစ်သူကနားမလည်နိုင်ဖြစ်သွားမှာတေချာသည်ကျွန်တော်မတက်နိုင်မှာခွင့်လွှတ်နိုင်သည့်ဆန္ဒတစ်ခုကျွန်တော်ရဲ့မှာအစဉ်အသင့်ရှိမနေမှာတော့ကျွန်တော်ဒီလိုလှုပ်လိုက်တာမှန်ပါလိမ့်မည်မောင်ဒီနှဲ့ယုတ်ကိုလှုပ်ချင်ရလှုပ်ဖို့ကျွန်မခွင့်ပြုလိုက်ပါပြီမိမိကတော့ခခတီးတီးပဲမောင်အိမ်မှာလဲအုံပွဲငပြောရဲတွေတင်ပြီးနှက်ကိုတောင်းမှန်ပွဲလုပ်နေတယ်မောင်နဲ့မိမိကြားမှာကျမလည်းယူးချင်နေပြီမောင်စိတ်ချမ်းသာဖို့အတွက်ပဲကျမဆုံးဖြတ်လိုက်ပါတယ်ကြည်စမ်းမအောင်မောင်ရဲ့သုံးလအတွင်းမှာမောင်မျက်နှာဒီလောက်တောင်ခြုံကျသွားတယ်မောင်လုံးဝမအိပ်ဘူးလားချစ်သူ၏စကားတွေကိုကြားနေရပါမယ်ကျွန်တော်စိတ်တို့ကအဝေးကိုလွင့်နေသည်ချစ်သူအမေ၏ဆန္ဒကိုစန့်ကျင်စွာယူလာခဲ့သောချစ်သူ၏လက်ထဲမှနှဲ့ယုတ်ကိုဆွဲယူလိုက်သည်နှဲ့ယုတ်ကလေးကတော့အောင်နိုင်သူတယောက်နဲ့ပြုံးဖြဲဖြဲလိုတာထက်ပိုပြီးအားဆိုင်လိုက်သည့်အတွက်နှဲ့ယုတ်လေး၏ခြေတစ်ဖက်တောင်းကောက်သွားသည်မီးဒီဆိုင်ကပဲစောင့်ကွာမောင်ဒီကောက်ကိုအဆုံးသွားစီရင်လိုက်မယ်ကျွန်တော်ကပြောပြီးပြီးချင်းကားကိုမောင်းထွက်လိုက်သည်ဒီနှဲ့ယုတ်ကိုအဆုံးစီရင်ခြင်းတွင်ချစ်သူမလိုက်ပါစေခြင်းချင်းသည်ဒီနှဲ့ယုတ်၏နောက်ဆုံးအဆုံးသက်နေရာကိုချစ်သူမသိစေခြင်းသောကြောင့်ဖြစ်သည်ချစ်သူကတော့မျက်လုံးအဝိုင်းသားနဲ့ကျွန်တော်နောက်မှကျန်ခဲ့လေသည်ကျွန်တော်ကားကို10မိနစ်လောက်မောင်းတော့သင်္ကန်းကျောမှတောင်လုံးဘက်သို့အထွက်ခုံးကျော်တရားထိတ်မှအမိုက်ပုံသို့ရောက်လာသည်တက်မဲ့အယုတ်ကလေးတစ်ယောက်ကိုအဆုံးစီရင်ခြင်းသည်ကျွန်တော်ဘဝအတွက်ဤမြခက်ခဲနေလိမ့်မည်ဟုကျွန်တော်ဘယ်တော့မှတွေးမထားခင်နှဲ့ယုတ်ကလေးကိုခြေနှချောင်းမှဆွဲယူလိုက်တော့နှဲ့ယုတ်ကလေးသည်ကျွန်တော်လက်ထဲတွင်တို့လိုတွဲလောင်းဖြစ်နေသည်ကျွန်တော်အမိုက်ပုံကြီးပေါ်ပြေးတက်လိုက်သည်မင်းဟာငါရဲ့ပြိုင်ဘက်တွေထဲမှာငါအခက်ခဲဆုံးပြိုင်ခဲ့ရတဲ့ပြိုင်ဘက်တစ်ယောက်ပါပဲမင်းကွာခွင့်မလွတ်နိုင်တာတော့မင်းလည်းပုရိသတစ်ယောက်ဖြစ်ခဲ့မယ်ဆိုရင်နားလည်နိုင်မယ်ထင်ပါတယ်ငါရဲ့ပြိုင်ဘက်တစ်ယောက်ဖြစ်မင်းဘတော်မှပြန်မလာခဲ့ပါနဲ့တော့တက်ရှိတစ်ယောက်ကိုပြောသလိုမျိုးနဲ့နှဲ့ယုတ်ကလေးကိုကျွန်တော်လေးလေးနက်နက်ပြောလိုက်သည်
ပြီးတော့ကျွန်တော်လိုရာထက်ပိုပြီးအားကိုသုံးလို့နှက်ရုပ်ကလေးကိုအဝေးဆုံးနေရာရအောင်ပြစ်ပေါက်လိုက်သည်ခလန်းလန်းမှတစ်ပင်ကလေးတစ်ပင်ပေါ်မှာနှက်ရုပ်ကလေးခြေကားရလက်ကားရနှင့်တွဲလောင်းကြီးဖြစ်နေတာကိုကြည့်ပြီးကျွန်တော်ဘာကိုကျဉ်နှက်သွားမှမသိဖြစ်နေသည်ဟာဟာဟာအနာတော့ဝါနဲ့မတူသောကျွန်တော်ခြေနှံတွေကကားစီတို့ပြန်လာတော့တွက်လက်နေပြီထိုနှက်ရုပ်ကလေးသည်ကျွန်တော်ဘဝအတွက်ပြန်ဘက်တယောက်ဟုဆိုပါနှင့်ကျွန်တော်အခုပွဲ၌အနိုင်ရလိုက်ပါသည်ကျွန်တော်သာဒီနှက်ရုပ်လေးကိုယခုကဲ့သို့အနိုင်မပိုင်နိုင်ပါနှင့်အချိန်တိုင်းတာတစ်ခုတွင်း၌နှက်ရုပ်ကလေးလွှမ်းမိုးမှုအောက်တွင်ကျွန်တော်နှလုံးသားတစ်ခုမရှုမလကြာဆုံးတော်မူမှန်းမဖြစ်မနေသိနေခြင်းနောက်တွင်ကျွန်တော်နှက်ရုပ်ကလေးကိုယခုလိုအချိန်မီအနိုင်ယူလိုက်နိုင်တာကပဲကျွန်တော်အတွက်ကောင်းပါလိမ့်မည်မင်းဝေဟင်စက်တင်ဘာ2010 Face Magazine အဆုံးထိနားဆင်ပေးခဲ့တာကျေးဇူးတူပဲတင်ပါတယ်ရှင်